ရမဲသိန်းရွှေမြင့်တင်ဖျားပွဲမှာအပိသူတွေကိုအလိုလိုက်ခဲ့တဲ့ဖြူဖြူထွေးရဲ့အပြုံမှုတစ်ခုရမဲသိန်းရေပေးမှာစက်ရောကိုပါနှစ်ပြီးကူညီခဲ့တဲ့ဖြူဖြူထွေးကအခုချိန်မှာတော့မြစ်တာတွေရောင်ပြတ်ဟန်နေပါပြီဖြူဖြူထွေးကရမဲသိန်းမှာတွားရောက်ဖျော်ဖြေတိုင်းပြည်သက်တွေကကြိတ်ကြိတ်တူအပိတက်ကြပါတယ်နော်ဒါကြောင့်ဒီနှစ်မှာလည်းရမဲသိန်းကရွှေမြင့်တင်ဖျားရဲ့တပေါင်းပွဲမှာဖြူဖြူထွေးကတွားရောက်ဖျော်ဖြေခဲ့ပြီးတော့သူပြည်သက်တွေကတော့တကောလုံးပြည့်ရှံသွားပါတော့တယ်အပိတဲ့သူတွေများတဲ့ဖြူဖြူထွေးကိုလူကြီးလူငယ်မျိုးချစ်ကြတာကြောင့်စုငွေတွေလည်းပေးကြပါတယ်ဖြူဖြူထွေးကသဘောကောင်းတာကြောင့်တချင်းတီဆိုနေရင်းနဲ့တယောက်ပြီးတယောက်လာနန်းတာကိုလည်းလက်ခံခဲ့ပါတယ်။စင်မမတချင်းဆိုနေတဲ့ဖြူဖြူထွေးကိုအားပေးတဲ့ပရိသတ်တယောက်ကတခါလောက်နန်းပြဈေးဆိုပြီးခွဲနှောင်းတာကြောင့်ဖြူဖြူထွေးလည်းအလိုလိုက်ခဲ့ပါတော့တယ်။ဖြူဖြူထွေးကသဘောကောင်းလို့သူ့ကိုတယောက်ပြီးတယောက်စုငွေတွေလာပေးပြီးဓာတ်ပုံတွေလည်းတွဲရိုက်သွားသလိုဘားကိုလည်းအနမ်းခံခဲ့ပါတယ်။ဖြူဖြူထွေးကသူ့ကိုလာနန်းသွားလဲစိတ်မဆိုးသွားခဲ့ပေမဲ့သူ့ကိုအားပေးနေသူတွေကတော့ကုံပါပြီးဆိုပြီးတော့နှမျောနေကြပါတယ်။ဖြူဖြူထွေးရဲ့အရှိန်အဝါကိုလေးစားကြတာကြောင့်တချို့အမျိုးသားတွေကတော့ဓာတ်ပုံပဲတွဲရိုက်ကြပါတယ်။ပွဲတွေမှာတချင်းဆိုပြီးမိဘကိုလှုပ်ကြွေးနေတဲ့သမီးလိမ္မာလေးကဒီဝင်ငွေနဲ့ပဲအလှူတွေလည်းလှုပ်တတ်ပါတယ်။ဖြူဖြူထွေးကပရိသတ်တွေကိုခွဲခြားဆက်ဆံတတ်သူမဟုတ်ပဲအလှူလိုက်တဲ့သူတယောက်ပါရှင်။ချစ်ခင်တို့တကူတကလာရောက်အားပေးကြတဲ့ပရိသတ်တွေကိုမျက်နှာလက်ကွဲပြစ်လုံးလေးမရှိပဲကောင်းကောင်းမွန်မွန်ဆက်ဆံတတ်ပါတယ်။သူ့နေရာမှာတခြားအမှုပညာရှင်တယောက်ဆိုရင်တော့အစုငွေပေးပြီးတဲ့နောက်နန်းနာကိုလက်ခံမှာတော့မဟုတ်ပါဘူး။ဖြူဖြူထွေးကသူကိုယ်တိုင်အောက်ခြေကနေတက်လာခဲ့ရသူဖြစ်တာကြောင့်လူအများရဲ့ခံစားချက်ကိုနားလည်ပြီးနိုင်တဲ့သူပါ။ဖြူဖြူထွေးရဲ့ပွဲကိုလာရောက်အားပေးကြသူတွေထဲမှာမျက်ပေါက်စလေးတွေကိုခေါ်လာတဲ့သူလည်းရှိပါတယ်။သူ့ရဲ့တခြင်းနဲ့အကောင်လုံးကိုစိုးပြခဲ့တဲ့အပြင်အမိုက်စားအကတွေကိုလည်းကပြခဲ့တာကြောင့်ဖြူဖြူထွေးရဲ့ပွဲကိုညနေတဲ့အထိပြည်သက်တွေကအပြည့်အဝအားပေးခဲ့ကြပါတယ်။ရမဲတင်းကပွဲမှာတော့ဖြူဖြူထွေးလည်းပြောခဲ့ရပြီးအဝတ်စားကိုလည်းလုံးလုံးချုံချုံဝတ်ထားတာကြောင့်သူ့ကိုချီးကျူးနေကြပါတယ်။ဖြူဖြူထွေးကအဝတ်စားကိုလုံးလုံးချုံချုံဝတ်ရင်ပို့ပြီးတော့လိုက်ဖက်ပြီးဒီလိုဝတ်ဖို့ကိုပဲတိုက်တွန်းနေကြတာပါ။ဒါပေမဲ့တချို့ပွဲတွေမှာတော့စုငွေပေးပြီးအသားယူခြင်းနဲ့အမျိုးသားတွေနဲ့လည်းကြုံတွေ့ရတတ်ပါတယ်။ငွေသားကိုဖြူဖြူထွေးလက်ထက်ထည့်ပြီးလက်ကိုမလွတ်တော့ပဲအချိန်ကြာကြာကင်ထားတာကြောင့်ဖြူဖြူထွေးလည်းဘာလို့ရမှမသိဖြစ်သွားခဲ့ပါတယ်။ဒါပေမဲ့ညံကောင်းတဲ့ဖြူဖြူထွေးကတော့တချင်းစာသားနဲ့ကွက်တီကြတဲ့နေရာမှာရှောင်းထွက်သွားနိုင်ခဲ့သူပါနော်။ဖြူဖြူထွေးရဲ့လက်ကိုလှမ်းဆွဲပြီးစရောက်ထိပြုတ်ကြမတက်ကျန်းတန်းသူတွေလည်းကြုံတွေ့ရခဲ့သလိုလက်ချင်းလောက်နန်းကျင်လိုပါဆိုပြီးခွန်းနှောင်းတဲ့ပရိသတ်တွေနဲ့လည်းကြုံခဲ့ရပါတယ်။ဖြူဖြူထွေးကသွားလေယာမှာမိသားစုဝင်တွေပါလိရှိပြီးတော့မိဘရဲ့အုပ်ချုပ်မှုအောက်မှာနေထိုင်သူတယောက်လည်းဖြစ်ပါတယ်။ဒါကြောင့်တော်ရအမျိုးသားတွေကတော့အနားမှာမကရကြသလိုအလှူတွေလုပ်တဲ့မိန်းကလေးဖြစ်လို့လဲလေးလေးစားစားနဲ့ဆက်ဆံကြပါတယ်။ဖြူဖြူထွေးကကျွန်းထိုးပြီးတဲ့နောက်အောင်မြင်လာတာကြောင့်တချို့ပွဲတွေမှာကျွန်းထိုးပြခိုင်းတဲ့သူတွေရှိသလိုကပြခိုင်းတဲ့သူတွေလည်းရှိပါတယ်။ပြည်သက်တွေကိုအလိုလိုက်တက်တဲ့ဖြူဖြူထွေးကတော့စိတ်ချမ်းသာအောင်လုပ်ပြတတ်ပြီးနောက်ထပ်ပွဲတွေမှာလည်းဖြူဖြူထွေးမှဖြူဖြူထွေးဖြစ်နေကြပါပြီနော်။အလှူပွဲတွေမှာလည်းတချင်းတွေဖြောပြနေရပေမဲ့ကြော်ညာတွေတော့မရိုက်ကူးရတော့ပါဘူး။ဖြူဖြူထွေးကပြုတ်စီကြော်ညာနဲ့ပြဿနာတက်ပြီးနောက်မှာသူ့ကိုကြော်ညာကမ်းလှမ်းတဲ့သူမရှိကြတော့ပါဘူး။ဒါကြောင့်အလူပွဲတွေပဲအာရုံစိုက်ပြီးတော့ဖြောပြနေရပြီးအတိတ်ကအဖြစ်အပျက်တွေကိုမိကပြန်လည်ပြီးတော့အားပေးလာကြပါတယ်။ဝေဖန်မှုတွေကိုအပြင်းထန်ခံခဲ့ရပြီးမြဖြူဖြူထွေးကအကယ်ဒမီပေးပွဲကိုလည်းအဖိတ်ကြားခံခဲ့ရသလိုပွဲတွေမှာလည်းပြန်လည်ပြီးတော့ဖြောပြနေရပါပြီရှင်။ပြည်သက်တွေကိုအမြဲတမ်းအလေးထားပြီးစိတ်ချမ်းသာအောင်လိုက်လျောတက်တဲ့ဖြူဖြူထွေးကိုပြည်သက်ကြီးတို့ရောသဘောကျရဲ့လားဆိုပြပြပေးခဲ့ပါဦး။ဗီဒီယိုလေးကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်လည်းကျေးဇူးတင်ပါတယ်ရှင်။